မင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်မင်္ဂလာပါမေလ22ရက်နေ့2024ခုနှစ်မြတ်ကျော်ညာကိမ်းပိုင်းတင်ဆက်မှုများမှာကြိုဆိုပါတယ်ဗျဒီနေ့တော့ကုခိုင်ရတင်းနယ်ရဲဘော်ညီအောင်နေရတင်းနယ်စီဝဲစီရင်ပြဝဲအမှန်တန်အားရချင်တဲ့ဆရာကောင်းလာတယ်တတထောင်ချီပြီးတော့စီကြည့်ရတာဖြစ်ပါကုခံမျိုးတဲမှာစကားစာဖက်စစ်တက်ကိုအနိုင်သိမ့်ပတ်ထားတဲ့စစ်ကောင်စီရဲ့ကရယူထားတဲ့ကုခံမျိုးတဲမှာနောက်တစ်ခါမြင်းတဲ့ဘလတ်တိုက်က MPD နှစ်နှစ်ပြည့်ခမ်းလာအားရချင်ကောင်းလာတယ်ဒီသတင်းတွေကိုကျွန်တော်ကိုပဲမြတ်ကျော်ရဲ့ LG review ဗီဒီယိုကလစ်အတူကြည့်မှာဖြစ်ပါတယ်နော်ဒီနေ့အစားချင်တာကတော့ကျွန်တော်ရဲ့ညီကိုတော်လန်ညီကိုကြီးဖြစ်တဲ့ဟာလာဂေါအဖွဲ့ပါကိုဝိုင်းကျော်ပွဲစားသွားခဲ့ပါလေဟာလာဂေါကတော်လန်နဲ့မကိုလွင့်ထူရင်ဒီဇိုင်းမမတ်တော်လန်ရေးစတင်လေးကလူလူနဲ့အတူရက်တည်တဲ့အမှုညာရှိဖြစ်ပါတယ်ဟာမကောင်ရဲ့ဆိုရင်တိုင်းကျော်ပြည်ကျော်တိုးကျော်ဒီမှာဝိုင်းကျော်ပူလေးပေါ့အစရှိတယ်။ဟိုတိုင်းကျော်တွေတော့တိတ်မတွေ့ဘူး။ညီကိုတွေတော့ပါပဲ။ညီကိုတွေတော့ပါပဲ။ဝိုင်းကျော်ကွင်မှာတော့တော်လည်းညီကိုတယောက်ဆုံးရှုံးသွားတာဖြစ်တဲ့အတွက်ဘာနဲ့မှအစားဖို့မရ။ဒီနေရာကနေပြောလို့ရတာကဝိုင်းကျော်။ငါညီမင်းတော်ကြီးတော်ရည်လည်းတော့အောက်မှာနန်းကူလက်မှာကိုယ်လိုဘာရရှာမပီးစုံသေးတော့တော်ရည်ခီးဘူးငါတို့ဆက်လက်ပေပေါ့ငါညီလူချင်းနဲ့အောက်ဝဲကိုမလို့ရှောက်မစုံမနစ်တော့ဆွေးနေယူပါမယ်လို့သူ့ရဲ့နောက်ဆုံးခီးမှာကျွန်တော်ဂရီပြောချလိုက်ပါနောက်ခုကခုနခုခါတိစာပြီးတဲ့အခါဒီနေ့နိုင်စာဌာနချုပ်ကိုဖက်စစ်တပ်ဟာမဇိုင်းနဲ့တွဲလိုက်မဇိုင်းနဲ့တိကက်တိုက်ခိုက်မှုလုပ်ခဲ့ပါတယ်။ဒါပေမဲ့တိကက်တိုင်ရရှိမှုတော့မရှိပါဘူး။နိုင်စာကိုအမျိုးကြီးနဲ့တိုက်ခိုက်နေပါတယ်။ဝိုင်းဘော်ကချင်ရဲ့မြို့၆မြို့မြောက်ဝိုင်းဘော်မြို့ကိုသိမ်းယူဖို့အပြင်ထံဆောင်ရွက်နေချိန်မှာဒီလိုဆောက်ဒီလိုဖက်စစ်တပ်ရှုံးမှာဖြစ်ပါတယ်။တပတ်မှာလဲစီရီသတင်းတွေတိုင်တိုင်ထားနေတယ်။စခိုင်းတိုင်းမှာဆိုရင်မေယာမလက်မိသားကိုမိစုတိုက်ပွဲတွေဖြစ်တယ်။ကချင်မှာဝိုင်းမှာရှင်းမှာတုံးစံတုံးစံရဲ့နောက်ပြောကောင်းကြီးရဲ့ကျင်းသွေးလူတုံးစံလို့ရှာကချင်မှာလဲဝိုင်းမှာရှာတော့ဖြစ်တယ်ရခိုင်မှာဆိုတန်ပွဲတန်ပွဲမျိုးဝိနာကလင်းလင်းခါလင်းထွေးတာအဲ့ဒီချောင်းထဲမှာစကားဆော့တပ်ဖွဲ့တွေနောက်နေဘောလုံးမျိုးမျိုးလေးဆယ်မင်းမရှိဘူးနော်ဒါကကင်ပီနေမှာဆိုလေကိုမင်းဒေါ်နာတောင်မကြော်နိုင်လေအောင်စီရလို့အမိရတယ်မအောင်စီရစစ်ကြောင်းပါပလလပလလခွေးပြီးပြီးနေတာဒီနေ့သူစီကားတစီစီပေါ်ကားတစီပြခွဲပလိုက်နိုင်တယ်နမ်းပြီးမှဒီတိုင်းဆိုတော့တိုင်းနဲ့ပြည်နယ်၁၄ခုမှာဆိုရင်ဒီရန်ကုန်တိုင်းအဓိကပြောချင်တဲ့ကိစ္စရန်ကုန်တိုင်းမှာလူငယ်တွေမီးမလာဘူးကုံစင်းလုံးချင်းမီးလို့တမိမောက်ဆန္ဒပြမီးလို့နေတယ်ကဲအဲ့လိုအခါမှာပါကြဝိုင်းတာဝိုင်းတာကုညီကြဒီနေ့တော့ရန်ကုန်ယူကြီးဘွတ်ဘွတ်နဲ့ကျွန်တော်ရဲ့ official စကားပြောဖို့စီစဉ်လာပါတယ်ရန်ကုန်ယူကြီးတွေကိုထောက်ပံ့ကူညီမှုတွေတစ်ဆက်ချောင်းဆောင်ရွက်တော့ဖြစ်ပါတယ်မြို့ပြကိုကျွန်တော်တို့စီးပိုးတော့ဖြစ်ပါတယ်အဲ့တော့ကျန်တဲ့အချက်လက်တွေကိုကျွန်တော်အသေးစိတ်ပြောပြလို့ရမှာမပြောဘူးရန်ကုန်လူတွေရအသက်ဆုံးပြီးမီးလို့နေကြိုက်ပြီးမီးပြတော့ဒီနေ့ဇာတာပြတာလေကုန်နေလို့နေတယ်
ဒါပေမဲ့ပြည်သူလူထုကပါချင်ရဲ့နဲ့မပါနိုင်ဘူးဆိုတော့ငားလေလူငယ်တွေတက်ဆုံလုပ်နေတာကိုတီးထားပေးမှာကိုဘထုတ်ဖို့အစီအစဉ်ပြင်လာပြီအဲ့ဒါဆိုရပြီဒုတိယအဆင့်နေတဲ့ပြည်သူအားလုံးပါဝင်နိုင်တဲ့တော်လှန်ရေးတည့်ရဖြစ်အောင်ကျွန်တော်ကြိုးစားဆောင်ဘယ်သူမှမဆောင်ရဲကျွန်တော်ရောက်ဆောင်ရှင်းလားတပတ်မှလည်းစိတ်ကောင်းစီရဟိုတိကကျွန်တော်ပြောလို့တဝဲရင်နဲ့စိတ်ကဲကိုရုရှားကိုပေးပြီးမှအခု AOD မြစ်ဆုံစီမံကိတရုတ်ကိုပေးဖို့တရုတ်ကိုပေးဖို့စတဝူကော်ပြီးဖွဲ့ပြီးဆောင်ရတာတွေ့ကချင်ပြည်နယ်မြစ်ကြီးနားကိုပိတ်ဆို့ထားမြို့ပါပိတ်မယ်ဘောရှိစကမ်းတိုင်းမှာဆိုရင်လေနေရဒေသအနှံ့ဒေသရှိရေလေကျွန်းရှင်းပါပဲရှင်ဦးရွှေဘုအစရှိတဲ့တရားတွေမှာတက်တော်ဘုံမှုတွေကတပြောင်ပြောင်နဲ့ချီတက်လာတယ်။ဒါပေမဲ့လက်နက်ခေယံတို့အချက်ရှိတယ်။အဲ့တော့မြေပြင်ကိုတိုက်ရိုက်လုပ်တဲ့အစီအစဉ်တွေရန်ကုန်ယူတီများကိုတိုက်ရိုက်လုပ်တဲ့အစီအစဉ်တွေကျွန်တော်ဆောင်ရွက်လာဖို့နောက်ပိုင်းမှာရှိပါတယ်။ဘုလောကတော့ကျွန်တော်ရဲ့စက်အခက်ခဲဖြစ်နေလို့ကွန်ပျူတာပေါ့ဗျ။ဒီ string ရတာလို့အတိတ်ကတော့ခက်ခဲအခုတော့ပြည်တယ်ပါပြီကျွန်တော်ရဲ့အမတယောက်ကတော့ post တင်လာပါတော့နော်ကျွန်တော်ပြောရတာအဆင်မပြေနေတာကြောင့်ကျွန်တော်ပြောပြသူအတိတ်တော်ချက်ချင်း season ပြီးတဲ့အတွက်နောက်ပိုင်းမှာကျွန်တော်ရန်ကုန် UG တွေမြင်မြင်တိုက်ရိုက်မှုတွေစကိုင်းတိုင်းတွေ DK ကိုတိုက်ရိုက်ကူညီပံ့ပိုးနိုင်တဲ့ season တွေကတ်ဆက်ရှိလို့လာဖြစ်ပါတယ်အဲ့တော့ကော့မတ်တွေနဲ့ပတ်သက်ပြီးတော့လေကျွန်တော်ပြောပါပြောချင်ပါသေးတယ်ကော့မတ်တွေကျွန်တော်ဖတ်ပါအောင်နော်ကျွန်တော်ဖတ်ပါရဲ့ဒါပေမဲ့ကော့မတ်တွေတိုင်းကိုကျွန်တော်မပြန်နိုင်ဘူးမစင်ညာပါလဲစာမပြန်နိုင်တာနားလည်ပြီးပါကော့မတ်ကိုပြန်တဲ့နေရာမှာလဲပေါ့တော့တယောက်ကတယောက်ကော့မတ်ပြန်ပြီးလိုက်ရင်နောက်တယောက်ကမကြိုက်မှာစိုးတာမျိုးပေါ့နော်ဒါကြောင့်မို့ကျွန်တော်ကော့မတ်တွေကိုအမြဲတမ်း YouTube ရော Facebook ရောကော့မတ်တွေကိုဖတ်ပနောက်ခုကဒီ Facebook ကတော့ကျွန်တော်ဒီ official account ဖြစ်တဲ့ဒီ 1.8 နှစ်သိန်းပါရှိတယ်ဗျာ follower နှစ်သိန်းပါရှိတယ် page က really ရန်ကြတယ် page တိတ်တော့ကျွန်တော်တည်ထားပြီးသားရှိတယ်အဲ့တော့ကျွန်တော်ဒီ page ကိုကျွန်တော် main တင်တယ်ဆက်ပြီးတော့ page အဟောင်းလို့နော် page တိတ်ကတော့အားလုံးချုပ်တော်တော်များတည်ထားဖြစ်တယ်လို့ကျွန်တော်ရဲ့ allergy visiting page တစ်ခုလေးကျွန်တော်ထပ်ပေါ်တယ်ဒါပဲကျွန်တော်ရောက်တော့ဖြေဖို့လို့ရမရှိဘူးအဲ့တော့နေ့စဉ်တာဝန်တရက်လို့ကျွန်တော်တာဝန်တိသွားကျွန်တော်တို့တော်လိုက်ရင်းစကားတွေလူနဲ့နေ့စဉ်စကားပြောဆိုဆွေးနွေးညှိခုံပြီးဆောင်ရွက်နေပါတယ်ဒီလူလူကဘယ်လိုပါမလဲမတော်ဘယ်လိုပါလဲကွာလူကခဏဆောင်လာမယ်ပေါ့ပြီလားဒါပဲအဲ့ဒါကြမှာတွန်းဆုံလို့ရတော့ကျွန်တော်အော်ပါတော့ပြောမှာဖြူချော်သိရဲ့ကျွန်တော်ညီမနိုင်ငံလူတွေကြောင့်နည်းနည်းလေးပြောပြအောင်ဖြူဖြူကြော်သိရဲ့ငူချင်းရဲ့တချင်းလေး4 million ပြည့်သွားလို့ကျွန်တော်တို့ကပြောတယ်။အော် 4 million ရတာနော်။လူငယ်တို့တဲ့ကတင်တဲ့ဖြူဖြူထွေးရဲ့ပေါက်ကရ40 video က 7 million လောက်ရှိတယ်။ဘလို့ချုပ်ကမလဲကိုမသိတဲ့လူတွေဒီကားလေးတော့တချို့ပေါ့။ဖျားအောင်ချုပ်မရဘူးရှိသေးတယ်ဗျာမတက်နိုင်ဘူးနော်ကျွန်တော်တို့ခေါ်မယ်တွဲခေါ်မယ်လာလာခဲ့ပါစီယုံမယ်ပြောလို့ဆိုမရတော့ဘူးနေခဲ့တော့ညံ့တယ်ထားခဲ့တော့ညံ့တယ်ပေါ့နောက်တဲ့ brain တစ်ခုကလောကဝိညာဉ်တွေနဲ့ပတ်သက်ပြီးတော့အညာဒေတာပေါ့ဗျာနော် PDF တွေကလောကဝိညာဉ်တွေကိုပြက်ကပ်ဖျက်တယ်ဆိုပြီးတော့ဒရင်မာဖျက်အမှန်တော့ IPDF PDF တပ်ဖွဲ့ကတော့ကောက်ဝင်တဲ့လူကိုတွားရောက်ဖမ်းဆီးအရေးယူတာဖြစ်ပါတယ်နမ်စီရဖြစ်ပါတယ်။ဘာကြောင့်ပါလောက်အရေးယူတာလဲဖမ်းဆီးတာလဲဆိုတော့မြို့တစ်မြို့ကိုအုပ်ချုပ်နေတာကျွန်တော်ပြောခဲ့ပြီးတွေ့ရောတရားရောရဲစခန်းလောကစီမင်အဲ့ဒီငါးခုကိုကင်ွယ်နိုင်ရင်အဲ့လိုရအဲ့လိုအုပ်ချုပ်ရင်ပြတ်သွားပြီအဲ့ဂျန်လေးရပြတ်အဲ့တော့ပြစ်မှတ်တရားနောက်ပိုင်းပြည်မှတ်တွေကထွေးဥပ္ပေဖြစ်လာမယ်။လောကတွေဖြစ်မယ်။တရားရုံးတရားသူကြီးတွေဖြစ်မယ်။ရဲစခန်းတွေဖြစ်မယ်။တရှိုတလန်အုပ်ကြီးတွေဖြစ်မယ်။အုပ်ကြီးအစ်ရောင်တော်ဖယ်ထားလိုက်ပြီ။အနေကမြို့နယ်အုပ်ချုပ်ရေးကိုဆင်လာစား။မြို့ပြတွေမှာတော့ရှမ်းကုန်မန္တလေးဒီနေ့မန္တလေး
တရားဝင်တာပေါ့တရင်တွေ့ပေါ့မြင်တွေ့မြင်တွေ့တာပေါ့ကမြင်တွေ့တောင်ကလေးအုပ်စုတာတောင်ကလေးကြည့်ရအုပ်စုတာဟမ်ရဲမြုပ်တချို့တလန်လောက်ပြီးတော့ယူစောတိရောင်ရောင်ပါရောင်ရောင်နဲ့ပြည်သူကိုဒုက္ခပေးဆက်ကြေးကောက်တော့ဘုတော်သားတွေစီကမတရားလည်းမရှိစားနေတဲ့ကောက်ဒီနေ့ပေါ့ချဆုပ်မန္တလေးရန်ကုန်တိုင်းရဲ့ပြည်နယ်14ခုစစ်မြေနာ14ခုဆိုရင်ကျွန်တော်ရဲ့အနိမကြီးရဲ့ချက်ကျွန်တော်နိုင်တော့တော့နှုတ်ပြလို့အခြားအဖက်ဖက်မှာလည်းနီလန်းပေါင်းဆိုရင်လုပ်နေတဲ့လူကြီးရှိပါတယ်ရှိနေပါတယ်အာတုံခိုဆိုင်မနေမနာငက်ငက်ပြက်ပြက်လုပ်နေပါတယ်တချို့တချို့ရောင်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 ရောရှိပေမဲ့တကယ်လုပ်နေလို့ပေါ့တကယ်လုပ်နေတာဖြစ်ပါကျွန်တော်အတိကျွန်တော်မိတ်ဆွေတယောက်တင်နေတော့ပြီအိမ်မှာစားနေတာမရှိဘူးမိမမှာစီရင်ဆရာမလက်ရှိတော်လေးလုံးရတော့နေရတော့ရတော့ထောက်လူ400တော့တင်နေပြီဟာဂျန်ကုန်နေနီးတာနော်အေးရောက်ပြီလားနော်ဂျန်ကတော့တော့ဆက်ပါပြီတော့အန်ယူဂျီစီတောင်းရင်ရှိတယ်ရောက်စီဂျန်ပြီအန်ယူဂျီထဲမှာလည်းဒီလိုလေလုံးတဲ့လူတွေလုံးနေတယ်ပေါက်ကရ50လုံးတဲ့ပေါ်ငခုံးက35ပေါင်ကြောက်တလီလိုပုတ်ချင်တယ်အဲ့တော့အန်ယူဂျီကလည်းအဲ့ငခုံးကတွေကိုပုတ်ဆော်နေနေရဟာအကုန်ဆွဲထုတ်ပါနော်အဲ့တော့လူလူကြီးခင်ဗျာလူများကြော်ကလေးလေးသာသာတင်ပြအစီရင်ခံလိုတာကကျွန်တော်ပါဝင်တော်လန်တော့မျိုးဆက်အသီးသီးကPDF top UG and UG စာရှိဖို့ပြပနိုင်ငံတကာကတော်လှန်မြန်မာရဲကိုနေရာပေါင်းစုံတောင်ပေါင်းစုံကနေရသမျှနီးလန်းနေဆောင်ရွက်နေရတယ်ဆိုတာကိုတည်ထားပြပါအချို့တော့ငခုံးမပေါင်းတစ်ကောင်းနှစ်ကောင်းသုံးလေးကောင်ကြောင့်ကျွန်တော်တို့တော်လှန်ရေးကိုလုံးဝအထီးပါခံမှာမဟုတ်ပါဘူးဒါကိုရုပ်ပြပါကျွန်တော်ဒီတော်လိုင်းရင်တရနဲ့ဒီစာမိတာဖြစ်ပါဒီတိုင်းကြီးစနစ်ပြောင်းဖို့ကျွန်တော်တို့စစ်စင်နေတယ်ဆိုတော့ကျွန်တော်ရဲ့ယုံကြည်ချက်ကလာတဲ့တန်ဖိတ်ချက်ပါပေါ်ပေါ်ပေပေချော်လဲရောတိုင်းရှင်ရောကန့်တင်လာခဲ့တာဒီတော်လိုင်းရေးဖို့ဒီတော်လေးတန်လိုင်းရေးမတိုင်ခင်ကလေးကလူငယ်သော၁၀စုနှစ်ပေါင်းများစွာတွေကဖက်စစ်တပ်ကိုမက်ထရီအိုင်ဒီယိုလော်ဂျီနဲ့စစ်ဝါဒကိုရှားတဲ့နည်းနဲ့ကျွန်တော်တော်လိုင်းရေးတပုံပေါ်ပြီးခဲ့တဏမကိုင်တာတွေနီလန်းပေါင်းတွေစက်ကြည့်တိုက်ခိုက်စက်ကြည့်တော့တာကျွန်တော်အကြောင်းပြည့်နေပြီတော်တော်များများသိကြတယ်အဲ့တော့2017အာလာသိနေနေပါလေကျွန်တော်ဒီတော်လာတဲ့ချိန်ဆိုရက်အဖွဲ့ကြီးပေါ့နော်ဖွဲ့ကြီးပေါ့လုံတမားကြီးရတယ်ပတ်သက်ကြိုက်တယ်ကျွန်တော်ရဲ့ဖွဲ့ကြီးရတယ်တရက်နေ့ညက်နေပိုင်းမှာကျွန်တော်လုံးဝစက်ကြည့်ကတ်ပေါ်ချောင်းတဘုံတို့တော့ပြည်သူလက်ထက်ပြည်သူအာဟာပြည်သူပြန်ပေးရမယ်ဆိုရင်တော့ပြက်ပြက်ဒါဒါချိန်ညာချက်ထုတ်ခဲ့တဲ့ကောင်းပြီဖြစ်ပါချော်လဲရောတိုင်းရင်ရောကန့်ပြီမဟုတ်ပါဘူးယုံကြည်ချက်နဲ့ပုံမှန်ရေးကိုစင်လွှဲနေကြတာဖြစ်ပါဒါကြောင့်မို့ကျွန်တော်တို့လိုပဲအခြားသောယုံကြည်ချက်နဲ့တာလိမ့်တန်ခိုင်မာစွာပုံမှန်ရေးစင်လွှဲနေပေါ့တူးနဲ့ဒင်းနဲ့ရှိနေပါတယ်ပြည်သူလူကြီးကဒါကြောင့်မို့လာပါပါစတဲ့မုတ်ချာချာစုံရအခုတော့စစ်ရှုံးကောင်စီဖြစ်နေပါစစ်မြနာတိုင်းမှာနိုင်တဲ့နေရာလက်ချုံးညီလို့ရစစ်မြနာ၁၀ခုမှာတစ်ခုဂျာကန်လုံးကြည့်တရားဂျာကန်လုံးမှာ၁၀ဂျာကန်လုံးအောင်မြင်မှုမရှိတော့ဘူးအခုအချိန်မှာတော့စစ်သားရင်းရဲ့လုံးဝမရှိတော့တော့ဖြစ်သွားတဲ့အတွက်ပြည်သူ့ကိုအတိအာမပေါ်တာဆွဲစစ်ထဲခေါ်သွင်းရတဲ့အခြေအနေမျိုးရောက်နေပါဒါပေမဲ့နောက်ကန်လာလေတော့ဆိုတော့ဓမြတိုက်ကိုလိုက်လို့ပြီးလက်ရှိအချိန်မှာတော့ဘန္နာရီလေးအနေငယ်တောင်းပြီးနေလို့တဖက်ကတရုတ်ရုရှားအဆန်းရှိတဲ့လူရုပ်မှတိုင်းများကဖက်စစ်တပ်ကြားကန်ပေးနေတာဒါကြောင့်ကျွန်တော်တို့အမြင့်ပြတ်ချီးမွမ်းနိုင်ဖို့အချိန်ခဏတော့ယူရအောင်မနိုင်ပါတော့ဘူးလေနိုင်မှာမနိုင်နိုင်နိုင်နေပါဘယ်လို့ကျွန်တော်တိကျကြပြက်ပြက်တာပြောပါလေချေမိုးကြီးကိုပြို့လဲရေးကိုအမြင့်ပါပါချေမိုးကြီးကိုအချိန်ခဏပြရပါအတူလက်တွဲပဲ
တယောက်တပေါက်မယ်တယောက်တပေါက်ကစူစီးလိုက်ရင်တော့ဘိုးသေးဘိုးမဲကြီးဖြစ်ပြီးတိုက်စားဖြစ်ပါလိမ့်မယ်ဒီနေ့ကတော့ပဲအောက်ကိုစီးတက်ပါ